မင်္ဂလာရှိသောနေ့သစ်တစ်နေ့ဖြစ်ပါစေလို့ခရိယာညီကောင်မောင်နှမများအားလုံးကိုနှုတ်ခွန်းဆက်သလာပါတယ်ကျွန်တော်တို့ဒီကွာတက်အတွက်တော်၎င်းဒီတပတ်အတွက်တော်၎င်းဒီအေဖက်ဩဝါဒစာအခန်းကြီး6ရဲ့အချင်းကျုံလေးကိုပြောကြားခြင်းရတော့တော့ဒါဒီတကွာတက်အတွက်နောက်ဆုံးတော့ဒီတပတ်အတွက်လည်းနောက်ဆုံးသင်ခန်းစာပဲဖြစ်ပါတယ်တော်တော်ရှိဆက်မသွားခင်မှာဖရာရှင်ထံခွန်အားတောင်းလျှောက်ကြပါစို့ယေရှုရှင်အဖမြတ်စွာဘုရားသခင်ဒီတကွာတပတ်လုံးရှင်ဘောလူသားသမီးတို့တူးစီတူးစီအားတိုက်တွန်းနိုးစော်လျက်ရှိတော်ဤအဖဩရာစာကိုလေးလာခွင့်ပေးသနာတော်မူသည့်အတွက်ထူးပင်ယေရှုတင်ပါ၏သားသမီးတို့ဤနှုတ်ကပတ်တော်လေးလာခြင်းမူသည်အချီးနီးမဟုတ်ပဲအသက်တာတွင်သူတစ်ပါးအတွက်သက်သေခံကောင်းများဖြစ်စေနိုင်ဖို့ရန်အသင်းတော်ဤစီလုံးမှုကိုလည်းပုံမိုး၍ခိုင်မြဲစေသောအမှုအကျင့်များဖြစ်စေနိုင်ဖို့ရန်တန့်ရှင်သောဝိညာဉ်တော်အားဖြင့်သားသမီးတို့အားပဲ့ပြင်လမ်းပြတော်မူမည်ကြောင်းခရစ်တော်ဤနာမတော်အားဖြင့်ဆုတောင်းပါ၏ပါအာမင်ကျွန်တော်တို့ဒီနေ့အတွက်ခေါင်းစဉ်ကိုတော့အေဖက်ဩဝါဒစာအကန်ကြီး6မှာပါတဲ့တိုက်ပွဲအတွက်လက်နက်ဆုံးတော့ကျွန်တော်တို့အထူးသဖြင့်တိုက်နေရတဲ့မကောင်းဆိုးဝါးတော့အပြစ်တကာတို့ရဲ့သခင်အပြစ်တရားကိုဆိုရင်စတင်ပြီးတော့တော့ပြုတ်လုခဲ့တဲ့စာရမဏေနဲ့အပေါင်းဖော်များကိုတိုက်ပို့ရန်အတွက်တော့ကျွန်တော်တို့ဝိညာဉ်ရေးလက်နက်ဆုံးလိုအပ်ပါလေသူသဖြင့်အဖက်မြို့သူမြို့သားတွေတဲကယုံကြည်သူများကိုရေးတဲ့စာဆိုရင်တဲ့ရှင်ပေါလုနေနဲ့ပြင်းပြင်းထန်ထန်เนาะလှုပ်ဆောင်ဖို့ရန်အတွက်တိုက်တွန်းချက်ဖြင့်ဏိကုံချုပ်ပါတယ်တဲ့เนาะဏိကုံချုပ်တာတွေ့ရပါတယ်အတူသဖြင့်ဒီအရာကိုဆိုရင်ပေါ်ပေါ်မထားဘဲနဲ့เนาะပြင်းပြင်းထန်ထန်လှုပ်ဆောင်ကြဖို့ရှင်ပေါလုနေနဲ့မာကြားထားပါတယ်အာကျွန်တော်တို့ကဆိုရင်တဲ့ဖရာသခင်ရဲ့စစ်တပ်ဖြစ်ပါတယ်ကောင်းငင်ပေါ်မှာဆိုရင်တဲ့ဒီမကောင်းသောဝိညာဉ်စွမ်းအားများနော်ကောင်းငင်မှာရှိတဲ့နတ်ဆိုးများကိုဆိုရင်တဲ့နော်တက်ကြွစွာကျွန်တော်တို့တိုက်လံဖို့လိုအပ်ပါတယ်တဲ့ကျွန်တော်တို့ ਨੇ တိုက်ခိုက်မဲ့စာရမဏာဆိုရင်တဲ့အင်အားကြီးမားပေမဲ့လည်းဖျားသခင်ကကျွန်တော်တို့ကိုဆိုရင်ခိုင်ခတ်မြဲမြံစွာအတွက်နော်လိုအပ်တဲ့ချက်ဝတ်တန်စာတွေကိုဆိုရင်ပေးထားပါတယ်တော့ဒါကိုဆိုရင်ကျွန်တော်ဧဖက်ဩဝါဒစာအခန်းကြီး6 14ရနေဆိုရင်ကျွန်တော်တို့เนาะတွေ့ရပါတယ်เนาะနံပါတ်1အနေနဲ့တော့เนาะအမှန်တရားเนาะသစ္စာเนาะသစ္စာဒီဟုသောကပန်းကပတ်เนาะဒုတိယအနေနဲ့ကတော့ဖြောက်မှတ်ခြင်းပါရမီဒီဟုသောယင်ဥဒ္ဒစာเนาะအပိုင်းငယ်15မှာဆိုရင်တဲ့ငြိမ်သက်ခြင်းနဲ့ရှင်သောအေးဝံဂလိကိုဟောပြောခြင်းကပြင်ဆင်သောနော်ခြေစွန်းနော်ကျွန်တော်ခြေနင်းနော်နောက်ပြီးတော့ကျွန်တော်ဆက်လက်ပြီးတော့ကြည့်မယ်ဆိုရင်အပိုင်းငယ်16မှာယုံကြည်ခြင်းဒီဟုသောဒိုင်းလွာနော်အပိုင်းငယ်19မှာဆိုရင်ကဲတင်ခြင်းဒီဟုသောပန်းခမောက်လုံးနောက်ပြီးတော့အဲ့ဒီ19မှာပဲအောက်ပိုင်းမှာဆိုရင်ဖျားသခင်ဤနှုတ်ကပတ်ဒီဟူသောဝိညာဉ်တော်ဤဒါပေါ့။ဒါတော့လက်နက်တွေဖြစ်ပါတယ်။နော်ဒီအရာကိုကျွန်တော်တို့ဝတ်ဆင်တဲ့အခါမှာလဲခေါင်းကနေဟိုးခြေထောက်ထိအပြည့်စုံဝတ်ဖို့လိုအပ်ပါတယ်။နော်ရင်အုပ်ဒစာတစ်ခုပဲဝတ်မယ်မရပါဘူး။နော်ခြေနင်းတစ်ခုပဲဝတ်မယ်မရပါဘူးเนาะနောက်ပြီးတော့ဒီတန်ခမောက်လုံးတစ်ခုပဲဝတ်မယ်မရပါဘူးเนาะကျွန်တော်တို့ဒီအရာကိုဆိုရင်တိုက်ပွဲဝင်နဲ့เนาะကျွန်တော်တို့ရဲ့ဒီကရိယာတွေကိုတဲ့စိတ်ဝတ်စုံတွေကိုဆိုဟုတ်ခေါင်းကနေခြေပြားထိအပြည့်အစုံဝတ်ဖို့လိုအပ်ပါတယ်ဒီလိုဝတ်မှသာလဲကျွန်တော်တို့ကဆိုရင်เนาะရန်သူရဲ့တိုက်ခိုက်မှုတွေကိုကာကွယ်နိုင်မှာဖြစ်ပါတယ်။နောက်ပြီးတော့နောက်တစ်ချက်ကဆိုရင်တော့เนาะဒီဝတ်စုံတွေဝတ်ပြီးဆိုတဲ့
ပြီးတဲ့အခါမှာဆူတောင်းခြင်းဆိုတဲ့အရာလို့ဆိုရင်ရှင်ဘောလူကနောက်ဆုံးမှာဆိုရင်ထည့်သွင်းပြီးတော့ရေးသားထားတာဖြစ်ပါတယ်ကာလအစဉ်စိတ်နှလုံးပါလျက်ဆူတောင်းပြဌနာပြုခြင်းအမျိုးမျိုးတို့ဖြင့်ဆူတောင်းကြလောထို့သောဆူတောင်းခြင်းကအာမရော့ပဲလျက်ငါမဆ၍တန့်ရှင်းသူပေါင်းတို့အဖို့ဆူတောင်းလျက်စောင့်ရှောက်ကြလောနော်ဒီဆူတောင်းခြင်းကတော့ခုနထဲမှာဆိုရင်တော့နော်ဒီ ingredient နော်တခြားပါဝင်တဲ့နော်အရာလေးတစ်ခုအနေနဲ့ရှင်ဘောလူကဆိုရင်ထည့်သွင်းပြီးတော့ပြောကြားတာဖြစ်ပါတယ်ကျွန်တော်တို့စေဝတ်စုံเนาะစာရမဏေကိုတိုက်ပို့ရန်ဝတ်စုံနေအားလုံးဝတ်ပြီးเนาะဆုတောင်းခြင်းအားဖြင့်เนาะခေတ်ကာလအစဉ်အဆက်เนาะစိတ်နှလုံးပါလေဆုတောင်းပါသူအတွက်ကိုဆုတောင်းပေးပါတန်ရှင်းသူများဘုရားသခင်ရဲ့အမှုတော်ကိုဆောင်ရွက်တော်သူများအတွက်ဆုတောင်းပေးပါလို့เนาะရှင်ဘောလူကဆိုရင်ကျွန်တော်တို့ကိုတိုက်တွန်းအားပေးတာဖြစ်ပါတယ်။ဒါကြောင့်ဒီလက်နက်တွေခုနတော့ခေါင်းကနေခြေထောက်ထိပြောပြထားတဲ့เนาะဒီစုဝတ်တစားကိုဝတ်ဆင်ခြင်းအပြင်အောင်ပွဲခံဖို့ရန်အတွက်เนาะအာမခံပါတယ်။เนาะကျွန်တော်တို့ရေးသားထားတဲ့အတိုင်းပဲเนาะယောဟန်ခရစ်ခန်းကြီး16အငယ်33မှာဆိုရင်ငါသည်လောကကမ္ဘာကိုအောင်ပြီ။เนาะသခင်ခရစ်တော်ကိုယ်တိုင်ကျွန်တော်တို့ကိုဆိုရင်အာမခံမိတာတယ်။သခင်ခရစ်တော်ဟာဆိုရင်လောကကဘာကိုအောင်ပြီလို့ပြောထားပါတယ်။ဒါကြောင့်သခင်ခရစ်တော်ကိုအားကိုးယုံကြည်တဲ့ယုံကြည်သူသားသမီးများဒီစုဝတ်တစားတွေကိုဆိုလဲဝတ်ဆင်ခြင်းအပြင်ကျွန်တော်တို့ဟာဆိုရင်အောင်မြင်တဲ့เนาะတိုက်ပွဲကိုဆိုရင်တိုက်နေတဲ့သူများအောင်မယ်ဆိုတဲ့เนาะတိုက်ပွဲကိုတိုက်မဲ့သူများပဲဖြစ်ပါတယ်။ကျွန်တော်တို့မရေရာမတိချာတဲ့เนาะတိုက်ပွဲကိုတိုက်ရတာမဟုတ်ပါဘူးကျွန်တော်တို့အောင်မြင်တယ်ဆိုတဲ့တိုက်ပွဲကိုဆိုရင်သခင်ခရစ်တော်အားဖြင့်သခင်ခရစ်တော်ရဲ့အာမခံခြင်းအားဖြင့်ကျွန်တော်တို့ဟာဆိုရင်တိုက်နေတာဖြစ်ပါတယ်ဆိုတော့ရှင်ပေါလုကအားပေးတိုက်တွန်းထားပါတယ်ကျွန်တော်အနေနဲ့ကျွန်တော်တို့ရဲ့ပျော်ဖမာကြီးအဲလန်ဂျီဝိုက်ရေးသားထားတဲ့ဒီအပိုင်ငယ်လေးပေါ့เนาะကျွန်တော်အနေနဲ့အနေငယ်ဖတ်ပြချင်ပါတယ်ဒါတော့ Sons and Daughters of God ဆိုတဲ့เนาะဒီအောက်တိုဘာလ6ရက်မှာထုတ်တဲ့ဒီ magazine ကနေရေးသားကောက်နှုတ်ထားတာဖြစ်ပါတယ်ခရစ်တော်ဟာဆိုရင်တဲ့ကျွန်တော်တို့ကိုချစ်တော်မူတကယ်တို့တဲ့ကျွန်တော်တို့ဟာဆိုရင်အချင်းချင်းချစ်ဖို့လိုအပ်ပါတယ်တဲ့ကျွန်တော်တို့စိတ်ဝိညာဉ်ကိုဆိုရင်တန့်ရှင်းစေဖို့အတွက်เนาะယုံကြည်သူများဆိုရင်တဲ့เนาะဒီခြားနာခြင်းတွေရံတွေ့ခြင်းကိုဆိုရင်ငင်းဆန်ကြပြီးတော့တဲ့ကျင်နာတတ်တဲ့ယဉ်ကျေးပြူငါတဲ့နူးညံ့သိမ်မွေ့တဲ့ယုံကြည်ခြင်းတရားကိုမျက်နှိုးနဲ့တော့ကျွန်တော်တို့အတူတကွယက်တည်ရမယ်ဆိုရင်တဲ့အမောင်ဒုက္ကိုကျွန်တော်တို့ပေးတဲ့အခွင့်အရေးကိုဆိုရင်နေပါစေပါလေ။တော့အတိပြစာရမဏကိုကျွန်တော်တို့အခွင့်အရေးပေးမှုကိုဆိုရင်လျှော့ချစေနိုင်ပါလေ။နေပါစေနိုင်ပါတယ်တဲ့ဒူပေါ်တူเนาะကျင်နာယူရတယ်ယဉ်ကျေးပြူငါတယ်နူးညံ့သောယုံကြည်ခြင်းတရားကိုမျက်နှိုးတဲ့သူတွေเนาะသခင်ခရစ်တော်ရဲ့နောက်လိုက်သားသမီးတွေအားဆိုရင်ဒီကဲ့သို့စိတ်သဘောထားမျိုးဖြည့်မယ်ဆိုရင်အမောင်တို့ရဲ့အခွင့်အရေးကိုဆိုရင်နေပါစေမှာဖြစ်ပါတယ်တဲ့เนาะကျွန်တော်တို့ဟာဆိုရင်တဲ့ခရစ်တော်ရဲ့ဝိညာဉ်တော်ကိုเนาะရရှိဖို့လိုအပ်ပါတယ်ဒါမှမဟုတ်လင်ကျွန်တော်တို့อ่ะဆိုရင်ခရစ်တော်နဲ့မဆိုင်ပါဘူးစီလုံးချင်းอ่ะဆိုရင်အင်အားရှိပါတယ်တဲ့ကွဲပြားခြားနားလင်မှုကတဲ့ဒီကျွန်တော်တို့ရဲ့အဖွဲ့အစည်းเนาะကျွန်တော်တို့ရဲ့အသင်းတော်เนาะကျွန်တော်တို့ရဲ့ခရစ်တော်ရဲ့เนาะသားသမီးများကိုအင်အားယော့စေပါတယ်ကွဲပြားခြားနားခြင်းอ่ะကျွန်တော်တို့ကိုအင်အားယော့စေပါတယ်လို့အဲ့လန်ဂျီဝိုက်ကဆိုရင်ကျွန်တော်တို့ကိုတိုက်တွန်းပါပေးထားတာဖြစ်ပါတယ်ကျွန်တော်အနေနဲ့ဒီတကွာတက်အတွက်ဒီသင်ငန်းစာအတွက်เนาะဒီလောက်နဲ့ပဲကျွန်တော်အနေနဲ့ညီကုံချုပ်ပြီးတော့ပြောချင်ပါတယ်ဆက်လက်ပြီးတော့ကျွန်တော်အနေနဲ့လဲဒီလာမဲ့ควอเตอร์ပေါ့เนาะကျွန်တော်တို့ရဲ့ foot quarter
စဒုထကွာတဲ့အတွက်ကျွန်တော်တို့ဥပု္ပ္ပစာပြများအားလုံးကိုဆိုရင်အစင်သိရှိပါပြီကျွန်တော်အနေနဲ့လာမဲ့စဒုထကွာတဲ့မှာဆိုရင်ကျွန်တော်တို့လေ့လာရမယ့်အရာလဲကျွန်တော်ပို့ပြီးတော့နော်ကျွန်တော်စိတ်ဝင်စားစရာကောင်းပါတယ်အကုန်လုံးနော်ဥပု္ပ္ပစာပြသင်ခန်းစာဆိုစိတ်ဝင်စားစရာကောင်းပါတယ်နော်ဒီမှာကျွန်တော်ကြည့်မယ်ဆိုရင်ခေါင်းစဉ်ကတော့နော်ကျွန်တော်တို့သူသဖြင့် God's missionmy mission ဆိုတဲ့เนาะဖျားရှင်ဤအမှုတော်ကျွန်ုပ်ဤအမှုတော်ဆိုတဲ့ခေါင်းစဉ်နဲ့เนาะသာသနာပြုခြင်းအကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဇဒုထကွာတာကိုကျွန်တော်တို့လေ့လာသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဒီဆက်လက်ပြီးတော့ဥပု္ပ္ပစာပြေလေ့လာခြင်းနှုတ်ကပတ်တော်လေ့လာခြင်းအပြင်ကျွန်တော်တို့အတူတကွပေါ်မို့ပြီးတော့เนาะအသင်းတော်မှာဆိုရင်စီလုံးညညွတ်ချင်းနေပို့ပြီးတော့စောက်တီနိုင်အောင်တူးပေါ်တူးချစ်ချင်းမြတ်တာပြည့်ဝလျက်เนาะသခင်ခရစ်တော်ဒုတိယကျင်ကြွလာတော့ချိန်ထိเนาะခရစ်တော်ရဲ့အမှုတော်ကိုပျော်ရွှင်စွာထမ်းဆောင်ကြပါစို့လို့ကျွန်တော်အနေနဲ့အနေငယ်တိုက်တွန်းအားပေးနေနေကုန်ချုပ်ပါတယ်အားလုံးပေါ်မှာဖခင်သခင်ကြွယ်ဝစွာသောကောင်းကြီးမင်္ဂလာအပြားပြားတွန်လောင်းပေးပါစေအာမင်